မှာရှင်မကောက်ချက်ဖြစ်ချက် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာစင်က happy meet တောင်းလေးကိုစင်တစ်ပတ်ကမှာဖြစ်ပါတယ်ဒီတစ်ပတ်ရဲ့ happy meet တောင်းလေးကတော့ website ဖြစ်ပါတယ်အာ website ကြောင့်ကိုစင်တို့ပြောရမယ်ဆိုလို့ရှိရင်စင်တို့ရဲ့ဒီ website စဖြစ်ပုံလေးတွေကိုစင်ကစပြီးတော့ပြပြရမှာဖြစ်ပါတယ် okay စင်တို့ရဲ့ website တွေကစဘယ်ချိန်မှာစဖြစ်တယ်လဲဆိုတော့စင်တို့ငယ်ရွယ်စဉ်ခါလာမှာစင်တို့ရှစ်တန်းကိုရဲရောက်တဲ့အချိန်စင်တို့ရဲ့ခန္ဓာကိုယ်အထက်ထဲမှာဟော်မုန်းတွေပြောင်းလဲတဲ့အချိန်မှာစပြီးတော့ website တွေဆိုတာစတင်ပြီးတော့ဖြစ်ပေါ်လာတာဖြစ်ပါတယ်ဆိုသူတွေဆိုလို့ရှိရင်၆တန်း၇တန်းကနေပြီးတော့စပြီးတော့ website တွေစပေါက်တာကိုစင်တို့သိရှိရမှာဖြစ်ပါတယ်နောက်ပြီးတော့ main link တွေအနေနဲ့ဆိုလို့ရှိရင်တော့ demeter လာတဲ့အချိန်မှာလည်း website တွေပေါက်ပြတ်ပါတယ်ဟိုကိုဝန်ဆောင်တဲ့ link တွေမှာဆိုရင်လည်းဒီကိုဝန်ဆောင်ရဲ့ပြီးတော့ကိုဝင်ဆောင်ပြီးသားတဲ့အချိန်တွေရဲ့အဲ့ဒီအချိန်တွေမှာစပြီးတော့ website တွေပေါက်တာကိုကျွန်တော်တွေ့ရှိရမှာဖြစ်ပါတယ်။ကြားလေးလည်းဖြစ်ပါစေ၊မိန်းလေးလည်းဖြစ်ပါစေ။ဒီအေးအေးမွားတဲ့အချိန်တွေ၊စိတ်ကြီးစိတ်မူတဲ့နေကိုခံစားရတဲ့အခါတွေမှာလည်း website တွေပေါက်ပါတယ်။ခဏပြီးတော့ပုံမှန်ဒီ1မသွားတဲ့အချိန်တွေမှာဆိုရင်လည်း website တွေကပေါက်လေးပေါက်ထားရှိပါတယ်။အာနောက်တစ်ချက်ကကျွန်တော်ဒီအပြင်ကိုသွားလာတဲ့အခါကြလို့ရှိရင်လေလူတွေကပါတဲ့အမြင့်ကြီးတွေ၊ခြေတွေ၊ဖုံမှုတ်တွေအဲစားရဲ့ဟိုအရာတွေကနေပြီးတော့ဒီမျက်နှာတွေကိုခန္ဓာကိုယ်တွေဒီမှာကတ်လာပြီးတော့ဒီ bacteria တွေပေါက်ဖွားနှုတ်တွေကလည်းဒါဝက်ဆန်ကိုဖြစ်စေနိုင်တဲ့နည်းတစ်ချက်ဖြစ်ပါတယ်။အာနောက်ပြီးတော့ main link တွေက makeup တွေသုံးနေပေါ့နော် makeup တွေသုံးတဲ့အခါမှာဒီဇင်တို့ဟိုလိမ့်ထားတဲ့ makeup တွေကိုစေစေအောင်မသေးမိရဲ့အခါပဲဖြစ်ဖြစ်ပြီးတော့လို့ရှိရင်ဒီ makeup တွေကိုဆေးဖို့မေ့ပြီးတော့အိပ်ကျော်သွားတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါရိုင်းတဆင့်လဲဇင်တို့ဟို bacteria တွေပေါက်ပွားပြီးတော့ဇင်တို့ဟိုဝက်ဆန်တွေစပြီးတော့ဖြစ်တယ်ပေါ့နော်အာနောက်တစ်ခုကကျတော့ဇင်တို့အစားအသောက်ကပါလဲဆိုတော့ဇင်တို့ဟိုမြန်မာလူမျိုးတွေဆိုတာမုံငါတို့ဟိုပြီးတော့အတုပ်တို့အဲ့ဒါအရန်ဆိုင်တယ်ပေါ့နော်အဲ့လိုမျိုးအထဲထဲမုံငါတို့အတုပ်တွေအထဲထဲမှာဒီအပူဟာပေါ့အပူတို့အဆက်တို့ပြီးတော့လို့ရှိရင်အငယ်တို့အဲ့ဒါတွေအရန်လုံးလုံးကြီးကြီးစားမိတဲ့အခါမှာဆိုလို့ရှိရင်လည်းဒီ website တွေကိုစပြီးတော့ဖြစ်ပေါ်စေပါတယ်နောက်တစ်ချက်ကလူတိုင်းပေါ့နော်ဘယ်အဆက်ရွယ်မှာပဲဖြစ်ဖြစ်ဟော်မုန်းပြောင်းလဲသွားတဲ့အချိန်တွေပေါ့နော်အထူးသဖြင့်တချို့ဟိုမိန်းကလေးတွေဆိုလို့ရှိရင်သွေးဆုံးသွားတဲ့အချိန်တွေပေါ့နော်အဲ့လိုမျိုးအချိန်တွေမှာလည်းဟို website တွေပေါက်တာမျိုးလည်းရှိပါတယ်ရှင့်နောက်ပြီးတော့ဒီလိုမျိုး website တွေစဖြစ်တယ်ဆိုတဲ့အခါမှာခရက်ခန္ဓာကိုယ်ထဲထဲမှာပေါ့နော်အဆီဓာတ်တွေပေါ့ဒီအခွမ်းနာကိုယ်ရဲ့ cells တွေဒီမွေးနှုတ်ပေါက်ပြန်တဲ့အဆီဓာတ်တွေအားထွက်လာတယ်ဒီလိုမျိုးထွက်လာတဲ့အဆီဓာတ်တွေကိုကျွန်တော်ကကောင်းကောင်းမွန်မွန်နဲ့တက်တက်ကြည့်မထားပါဘူးဆိုလို့ရှိရင်ဒီအဆီဓာတ်တွေကဒီမွေးနှုတ်ပေါက်ထဲမှာအောင်းနေပြီးတော့ဒီကျလာတဲ့အခါမှာကိုယ့်ရဲ့ဒီအသားအတွင်းနဲ့အသားတွေကရောင်ရမ်းလာပြီးတော့ဒီဝက်ချက်အဆီဓာတ်ဆိုတာစတင်ဖြစ်ပေါ်လာတာဖြစ်ပါတယ်နောက်တစ်ချက်ကပါလဲဆိုတော့ဒီကျွန်တော်ကျန်းမာတဲ့ခါကြလို့ရှိရင်ကျွန်တော်ကစိတ်ကနေသွားတယ်အခါကြလို့ရှိရင်ဆရာဝန်တွေကအန်တီဘိုတစ်တွေပေးပါတယ်နောက်ပြီးတော့ဒီဟိုအိမ်ဆောင်တဲ့မိန်းကလေးတွေဆိုလို့ရှိရင်တော့သူတို့ကဒီ birth control ကိုဝန်တားဆေးတွေတောက်တယ်ဆိုတော့အဲ့လိုမျိုးကိုဝန်တားဆေးတွေတောက်တာတော့ antibiotic တွေလုံးလုံးကျွတ်ကျွတ်တောက်မိတဲ့အခါမှာဆိုလို့ရှိရင်ဒီခန္ဓာကိုယ်အတွင်းထဲမှာ hormone imbalance တွေပေါ့နော်ဟိုမညီညာတော့တဲ့ဟာတွေကိုဖြစ်ပေါ်စေပါတယ်အဲ့လိုမျိုးအချက်တစ်ချက်ကလည်းဒီ watch chain တွေကိုဖြစ်ပေါ်စေတဲ့အချက်တစ်ချက်ဖြစ်ပါတယ်အရေးကြီးတဲ့အချက်တစ်ချက်ကဇင်တို့ဘယ်သူမှလည်းတတိမထားမိတဲ့အချက်လေးတစ်ချက်ဖြစ်ပါတယ်အဲ့ဒီအချက်ကပါလဲဆိုတော့ဇင်တို့အဲ့ဒီအခါမှာကိုယ့်ရဲ့ဒီခေါင်းမှာပေါ့နော်ခေါင်းစွတ်တွေပြီးတော့အဲ့ရခင်းတွေပြီးသွားလို့ရှိရင်ဒီဖလုံးစွတ်တွေအဲ့ဒါနေရာကြီးတစ်ဆင့် bacteria တွေပေါက်ဖွားပြီးတော့ကိုယ့်ရဲ့ဒီအသားရည်ကိုထိကပ်ပြီးသွားတော့ဒီ watch chain တွေကိုလည်းစပြီးတော့ဖြစ်ပေါ်စေပါတယ်အဲ့တော့ကိုယ့်အဲ့ရခင်းအစွတ်တွေခေါင်းစွတ်တွေပြီးသွားလို့ရှိရင်ဒီဟိုဖလုံးစွတ်တွေအဲ့ဒါတွေကိုနှစ်ပတ်တစ်ချိန်လဲလဲချင်းဒါမို့ရင်ရှော့ခွချင်းကလည်းဒါ bacteria ပေါက်ဖွားနှုန်းကိုကိုကကာကွယ်မှုလည်းဖြစ်ပါတယ်နောက်ဆုံးတစ်ချက်ကဘာလဲဆိုတော့ကိုအိတ်တဲ့ခေါင်းဖြစ်ပါတယ်ဒီခေါင်းကိုဇင်တို့ကခေါင်းဆွဆွထားရဲဆိုပေမဲ့လည်းဒီခေါင်းဆွကနေတဆင့်လည်းဒီ bacteria တွေကခေါင်းကိုတိုက်ရိုက်ရောက်ရှိနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဇင်တို့ဟာခေါင်းဇင်တို့အိတ်တဲ့ခေါင်းဖြစ်ဖြစ်ဒီဖလုံးကိုပဲဖြစ်ဖြစ်အဖေပြန်ရှော့လို့ရတယ်ဆိုလို့ရှိရင်တော့ထားလိုက်တဲ့ချိန်ရှော့ပေးဖို့ဇင်ကပြောင်းစင်ပါတယ်နောက်တစ်ချက်ကတော့ဒါဖြစ်နိုင်ချေရှိတဲ့အချက်ဖြစ်တဲ့အတွက်ကြောင့်မလို့ဇင်ကဒီ video ထဲမှာပြပြရခြင်းဖြစ်ပါတယ်ဟာဘာလဲဆိုတော့ဒီဇင်တို့ရဲ့မျိုးရိုးဗီဇဖြစ်ပါတယ်ဒီဇင်တို့ရဲ့မိဘမှာဇင်တို့ရဲ့အဖေတော်လည်းကောင်းအမေတော်လည်းကောင်းဒါမှမဟုတ်ရင်မိဘနှစ်ပါးစလုံးကဝက်ချန်ပေါက်လို့ပေါက်တာရှိရဲဆိုလို့ရှိရင်လည်းသားသမီးတွေမှာဝက်ချန်ပေါက်ဖို့အတွက်အလားအလာအများကြီးရှိရဲဆိုတဲ့အချက်ကိုဒါနိုင်ငံတကာကလေ့လာသိရှိထားတာဖြစ်ပါတယ်အခုဆိုလို့ရှိရင်ဝက်ချန်တွေကဘာကြောင့်မလို့ဖြစ်လာရဲဆိုတဲ့အကြောင်းကိုသိရှိပြီးဖြစ်ပါတယ်အဲ့ဒီတော့ကြောင့်မလို့ဇင်ကဝက်ချန်မျိုးသားတွေရဲ့နေရာတွေမှာဝက်ချန်ပေါက်လို့ပေါက်တာရှိတယ်လေနောက်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ဒီအခြေပြားမျက်နှာပြင်ပေါ်မှာထွက်လာတဲ့ဝက်ချန်တွေကခန္ဓာကိုယ်အတွင်းမှာရှိတဲ့ဘယ်အင်္ဂါတွေရနေပြီးတော့စိုက်ပြနေတာတွေကိုဒီမှာသိတတ်သွားမှဖြစ်ပါတယ်ဝက်ချန်တွေပေါက်လို့ပေါက်ထရှိတဲ့နေရာတွေကတော့မျက်နှာပြင်တွေရဲ့လက်ပင်းရဲ့လက်မောင်းတွေရဲ့ရှင်ဘက်တွေမှာရဲ့နောက်ပြီးတော့ရင်ကျောတွေမှာသူ့တွေဆိုလို့ရှိရင်ဒီမှာတွေမှာပါဝက်ချန်တွေကပေါက်လို့ပေါက်ထရှိပါတယ်ရှင်
ဒီလိုမျိုးပေါင်းပြီးပေါင်းထားရှိရဲ့ဝက်ချက်တွေထဲမှာမှာဝက်ချက်မျိုးသားဆိုပြီးတော့၅မျိုးရှိပါတယ်ဒီ၅မျိုးထဲမှာမှာပထမဝက်ချက်မျိုးသားကတော့ဇင်းတို့မြန်မာလိုပြောရမယ်ဆိုလို့ရှိရင်ဇာတ်စုတွေလည်းဖြစ်ပါတယ်ဒီဇာတ်စုတွေကိုအင်္ဂလိပ်လိုဆိုလို့ရှိရင်တော့ blackhead whitehead လို့လည်းခေါ်ပါတယ်ဒီ blackhead whitehead တွေကိုဇင်းတို့အများလေးအများသောအားဖြင့်ပေါင်းပြီးပေါင်းထားရှိတာကတော့ဒီနှာခေါင်းတွေရဲ့မေးရိုးတွေမှာရဲ့နောက်ပြီးတော့ဒီလိုမျိုးဒီကောင်နေနေရမှာရဲ့ပြီးပါလို့ရှိရင်ကြောတွေရဲ့လက်မောင်းတွေရဲ့စိမ့်မတ်တွေမှာသူကပေါင်းပြီးပေါင်းထားရှိပါတယ်ဒုတိယဝက်ချက်အမျိုးအစားကတော့သူက redness ဖြစ်ပါတယ်ဒီ redness ကကြတော့သူကအနီရောင်အဆက်ကလေးဖြစ်ပါတယ်ဒီလိုမျိုးအနီရောင်အဆက်ကလေးတွေကကြတော့သူကဟိုပြီးဖို့လည်းမဟုတ်ဘူးဒီတိုင်းရိုးရိုးသူကအနီရောင်လေးတွေပေါ့နော်အဆက်ဆက်လေးတွေအများကြီးဖြစ်နေဒီလိုမျိုးအနီရောင် redness တွေကညာဘက်အချင်းဒီကိုယ့်ရဲ့ပါးပြင်ပေါ်မှာရဲ့ဒီ leaving တစ်ချက်လျှောက်တွေမှာသူကဖြစ်နေဖြစ်ထားရှိပါတယ်တတိယဝက်ချက်အမျိုးအစားကတော့ pimple ပဲဖြစ်ပါတယ် pimple ကရောသူကသူကတာမန်ရိုးရိုးဝက်ချက်အမျိုးအစားဖြစ်ပါတယ်သူကဒီဖြစ်ရတဲ့အခါမှာလည်းအရန်ကိုတွဲကူပါတယ်ပြီးဖြူရောင်လေးတွေထွက်လာတယ်ဒါမှမဟုတ်လို့ရှိရင်ဟိုအဆန်အချောက်ကလေးတွေပေါ့နော်ဟိုအဖြူရောင်ပဲဖြစ်ဖြစ်ပြီးတော့အဝါရောင်ပဲဖြစ်ဖြစ်ဒါကရိုးရိုးဖင်ပုတ်အမျိုးအစားလေးပဲဖြစ်ပါတယ်ရှင်နံပါတ်၄ဝက်ချက်အမျိုးအစားကတော့ acne ပဲဖြစ်ပါတယ်မြန်မာလိုဆိုလို့ရှိရင်တော့စင်ဝက်ချက်မျိုးဖြစ်ပါတယ်ဒီ acne အမျိုးအစားမှာမားနှစ်မျိုးရှိပါတယ်ပထမတစ်မျိုးကတော့ဒီဝက်ချက်ခုနကပုံမှန်ဝက်ချက်ထက်ပိုပြီးတော့အရွယ်စားကြီးမားတယ်ပြီးတော့သူကပေါ်ရံမှာကြီးကြီးလေးတွေစုနေတာပေါ့နော်ကြီးလေးတွေစုနေပြီးအတွင်းဘက်မှာစိုင်ကလေးတွေဖြစ်နေတာပေါ့နော်ဒုတိယ acne အမျိုးအစားကတော့သူကစင်ဝက်ချက်အောင်းနေတဲ့အပုံးလေးတွေလို့ဇင်ပြောမှာပေါ့နော်ဒီလိုမျိုးအောင်းနေတဲ့စင်ဝက်ချက်အမျိုးအစားကတော့အရေးကြီးပါနေတဲ့နေရာတွေမှာအများသောအဖြစ်ဖြစ်တယ်ထို့သဖြင့်ဒီမေးရိုးတွေနေရာပြီးတော့ဒီပစောင်းတွေပြီးတော့လို့ရှိရင်ဒီနှစ်ဖိုးတွေအဲ့ဒီနေရာတွေမှာသူကကိုတပတ်သို့မဟုတ်ရဲ့ရှိလာများသူကအောင်းနေတတ်ပါတယ်ဒီလိုမျိုးအောင်းနေတဲ့ဆင်ဝက်ချံတွေကသူကနှိမ့်လို့လည်းမရဘူးနှိမ့်လိုက်တဲ့အခါမှာလည်းပို့ပြီးတော့ကြီးလာတယ်ပို့ပြီးတော့ဒီအရေပြားပို့ပြီးတော့ရောင်ရမ်းလာတွေကိုတွေ့ရှိရမှာဖြစ်ပါတယ်ဒီလိုမျိုးအောင်းနေတဲ့ဆင်ဝက်ချံအမျိုးအစားတွေကိုခုရဲ့အခါမှာဇင်တို့ကဒီစိတ်ထိုးလိုက်တာပဲဖြစ်ဖြစ်တောက်စင်းငယ်ပဲဖြစ်ဖြစ်အဲ့လိုမျိုးကုမသားလေးဒီစင်ဝက်ချံတွေကပျောက်သွားမှာဖြစ်ပါတယ်နောက်ဆုံးဝက်ချံအမျိုးအစားကဘာလဲဆိုတာ site တစ်ဖြစ်ပါတယ် site တစ်ကကြတော့ခုနက acne ဝက်ချံအမျိုးအစားထက်သူကပိုမိုပြီးတော့အရွယ်စားကြီးမားပါတယ်ဘယ်လောက်ကြီးကြီးမားလဲဆိုတော့ဇင်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ဇင်တို့ရဲ့ဟိုဒီနှစ်ဖိုးကဒီတစ်ခုခုနဲ့စောင့်မိလိုက်လို့ထွက်လာတဲ့အာလူသီးလောက်အရွယ်အစားလောက်အထိကိုသူကကြီးမားပါတယ်ဒီလိုမျိုး site တစ်အရွယ်အစားဒီဝက်ချံအမျိုးအစားအိုမျိုးစားကိုကြတော့ခုနကလိုမျိုးစေးတော့လို့လည်းမရဘူးစေးထိုးလို့လည်းမရပါဘူးဒီလိုမျိုးအရေးစားကြီးလို့နဲ့site ဝက်ချံကိုကြတော့ကျွန်တော်က operation ခန်းထဲကိုဝင်ပြီးတော့ဓာတ်နဲ့ခွဲထုတ်ရမှာပါပြီးသွားလို့ရှိရင်အတွင်းထဲမှာရှိတဲ့အဆိုင်အခဲတွေအစီပုတွေပြီးပုတွေအကုန်လုံးကိုနှစ်ထောက်ပြီးသွားတဲ့အခါတော့မှသူကအပေါ်ကနေပြီးတော့ဟိုချုပ်ရတဲ့အခြေအနေတစ်ခုအထိကိုသူကအဲ့လောက်ထိအရေးစားကြီးမှာတာပေါ့နော်ဒီလိုမျိုး operation ခန်းထဲကိုဝင်ပြီးတော့နောက်ဆက်တွဲအနေနဲ့ကျွန်တော်ကဒီအနာကိုစက်တဲ့အထိကိုကျွန်တော်ကစေးတော့ရမယ် antibiotic ကိုတောက်ရမယ်ပြီးတော့ရောင်ရမ်းတာတွေကြားတဲ့ဆေးတွေကိုလည်းဆက်လက်ပြီးတော့တောက်ရမှာဖြစ်တဲ့အတွက်ကြောင့်လို့ဒီလိုမျိုး site အားဖြစ်တဲ့ဝက်ချံတွေဆက်လာပြီးဆိုလို့ရှိရင်တော့ဟိုကိုကိုတိုင်းမကုဘဲနဲ့ဆရာဝန်နဲ့ဓာတ်ရိုက်ကုခြင်းဟာအကောင်းဆုံးသောဒီလမ်းလေးဖြစ်ပါတယ်။ဒါ့ပေမဲ့မြန်မာပြည်မှာဒီလိုမျိုး site ဝက်ချံမျိုးစားကိုတော့သိပြီးတော့မတွေ့ရှိရပါဘူး။အထူးသဖြင့်တွေ့ရှိရတာကတော့နိုင်ငံသားတွေမှာပဲသူတို့ကတွေ့ရှိရတာဖြစ်ပါတယ်။အဲ့လိုမျိုးဝက်ချံမျိုးစား၅မျိုးထဲကတစ်မျိုးမျိုးပဲဖြစ်ဖြစ်၅မျိုးလုံးပဲဖြစ်ဖြစ်ကိုယ့်ရဲ့ခန္ဓာကိုယ်အခြေပြားပေါ်မှာရောဒီမျက်နှာပြင်ပေါ်မှာပါဘာကြောင့်မလို့ပေါက်ရလဲဆိုတာကကိုယ့်ရဲ့ခန္ဓာကိုယ်အတွင်းဘက်မှာရှိတဲ့အင်္ဂါတွေနဲ့ဆက်ဆက်နေတာပဲဖြစ်ပါတယ်။အဲ့တော့ဇင်ကကိုယ့်ရဲ့ဒီမျက်နှာပြင်ရဲ့ဘယ်အစိတ်ပိုင်းမှာပေါက်တဲ့တဲ့ဝက်ချံတွေကကိုယ့်ရဲ့ခန္ဓာကိုယ်အတွင်းဘက်မှာရှိတဲ့အင်္ဂါတွေကနေပြီးတော့စောင့်ပြနေတာကိုဇင်ကဒီဓာတ်ပုံလေးနဲ့ဇင်ကပြပြချင်ပါတယ်။အရေးပြားနဲ့ဒီလိုမျိုးဝက်ချံတွေပေါက်လာပြီဆိုလို့ရှိရင်ဒီဝက်ချံတွေရဲ့အရေးပြားဆိုင်ရာတွေကိုတကယ်သိရှိနားလည်တက်ကြွနဲ့ aesthetic တွေအရေးပြားဆရာဝန်တွေ dermatologist တွေနဲ့ပြမှတာလည်းဒီဝက်ချံတွေအကုန်လုံးကပျောက်ပြီးတော့ကိုယ့်ရဲ့အသားရည်လေးတွေကလှပဆုပ်ပြေးလာမှာဖြစ်ပါတယ်ဒီလိုမျိုး aesthetic တွေ dermatologist တွေအရေးပြားဆရာဝန်တွေကကိုယ့်ရဲ့ခန္ဓာကိုယ်ပြင်ပမှာရှိတဲ့ဒီဝက်ချံတွေအရေးပြားရောဂါတွေကိုတစ်ခုတည်းကိုပဲကုတာမဟုတ်ပါဘူးသူတို့ကခန္ဓာကိုယ်ခံတွင်းပိုင်းမှာရှိတဲ့hormone တွေကိုလည်း balance လုပ်ပေးတယ်လို့ကိုယ့်ရဲ့နေ့စဉ်စားသောက်နေတဲ့ diet
က်တွေကိုလည်းသူကထိမ့်နေပေးတာမျိုးအချက်လက်တွေကိုသူက prescription ပေးနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကအကောင်ဆုံးတော့ကိုယ့်ရဲ့ဝက်ချန်နဲ့ပတ်သက်ပြီးတာပဲဖြစ်ဖြစ်အရေးပြားနဲ့ပတ်သက်ပေးတာပဲဖြစ်ဖြစ်အကောင်ဆုံးတော့လမ်းညွှန်ပေးနိုင်တဲ့သူတွေပဲဖြစ်ပါတယ်ရှင်အဲ့လိုမျိုး aesthetic dermatologist တွေပြီးတော့လို့ရှင်အရေးပြားဆရာဝန်တွေကိုထံကိုသွားတဲ့အခါကျလို့ရှင်သူတို့ကဆေးတွေပေးတတ်တဲ့အလေးထားလေးတွေရှိပါတယ်အဲ့လိုမျိုးသူတို့ပေးတတ်တဲ့ဆေးတွေကတော့ antibiotic တွေရဲ့ hormone balance ဖြစ်စေတဲ့ဆေးတွေရဲ့နောက်ပြီးတော့ကွန်တောင်းဆေးတွေပဲဖြစ်ပါတယ်ဒီလိုမျိုးဆေး၃မျိုးထဲက၂မျိုးသို့မဟုတ်၁မျိုးကိုသူတို့ပေးတတ်ပါတယ်ဒီလိုမျိုးဆေးတွေပေးလာတဲ့အခါကျလို့ရှင်သူတို့ပြောတဲ့ဆေးတွေကိုရက်မှန်မှန်နဲ့အချိန်မှန်မှန်ပြီးတော့လမှန်မှန်အတိုင်းကိုကိုကတောက်ပေးမှသာလျှင်ကိုရဲ့ဒီဝက်ချံတွေကအရှင်းပြောက်သွားမှာဖြစ်ပါတယ်အကယ်၍ကိုကသူတို့ပေးထားတဲ့အတိုင်းရှော့ပြီးတော့တောက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ပို့ပြီးတော့တောက်တဲ့အခါမှာပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်တဲ့အခါကျလို့ရှင်ကိုရဲ့ခန္ဓာကိုယ်အတွင်းမှာရှိတဲ့ဟော်မုန်းတွေက imbalance ဖြစ်လာပြီးတော့ဒီဝက်ချံတွေကပြန်ပြီးတော့ပေါက်လာမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဝက်ချံတွေကအချိန်မရွေးဘူးနေရာမရွေးဘူးဒါဒီဥတုမရွေးဘူးအသက်အရွယ်မရွေးဘဲနဲ့သူကပေါက်လေပေါက်ထရှိရောဂါမျိုးစားတစ်ခုဖြစ်ပါတယ်အကယ်၍ဇင်တို့ကဒီလိုမျိုးဝက်ချံတွေကိုမပေါက်အောင်ဇင်တို့ကကိုယ့်ရဲ့ life style မှာလည်းကိုကဟို balance ဖြစ်အောင်ဘယ်လိုမျိုးကာကွယ်ရမလဲဆိုတော့ဒီကိုယ့်ရဲ့နေ့စဉ်စားသုံးနေတဲ့အစားအသောက်ထဲမှာပါဝင်တဲ့ calorie ရဲ့ပြီးတော့အဆီဓာတ်တွေရဲ့ပြီးသွားလို့ရှိရင်အငန်နဲ့အဆက်တွေကိုရှော့ပြီးတော့စားခြင်းဟာလည်းအကောင်းဆုံးသော prevention တစ်ခုပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ရေကိုများများတောက်ပေးရမယ်ပြီးသွားလို့ရှိရင်ခန္ဓာကိုယ်အတွင်းထဲမှာရှိတဲ့အဆိပ်အသောက်တွေကိုဖယ်ရှားတဲ့အနေနဲ့ကိုက exercise ကြီးများများလုပ်ပေးရမယ်နောက်တစ်ချက်ကဘာလဲဆိုတော့ခန္ဓာကိုယ်အရေပြားဖို့ရောပြီးတော့အတွင်းပိုင်းမှာရှိတဲ့အင်္ဂါအစိပ်ပိုင်းတွေကိုလုပ်တဲ့ cleansing water သို့မဟုတ် infuse water တွေကိုလည်းအသုံးပြုခြင်းဟာလည်းအကောင်းဆုံးသောနည်းလမ်းတစ်ခုဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ဒါကြောင့်ကိုရှော့ဆန်းခြင်းဟာလည်းဒါဝက်ချံဖြစ်ပေါ်စေတဲ့ bacteria တွေကိုရှော့ချပေးနိုင်တာဖြစ်ပါတယ်ဒီခန္ဓာကိုယ်အတွင်းမှာရှိတဲ့ bacteria တွေကကိုစားသုံးလိုက်တဲ့ကစားတက်ကနေပြီးတော့တဆင်သူတို့ကဒီသူတို့ပေါက်ဖွားကြီးထွားတဲ့နှုံထားတွေကိုပုံမပြတ်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီကစားတက်စားသုံးခြင်းကိုလည်းရှော့ချတာကအကောင်းဆုံးသောနည်းလမ်းတစ်ခုဖြစ်ပါတယ်ကိုနေ့စစားသုံးနေတဲ့အစားအသောက်တွေကလည်းကိုယ့်ရဲ့ခန္ဓာကိုယ်ပြေပေါက်မှာဖြစ်ပေါ်တတ်တဲ့ဝက်ချံတွေကိုလည်း prevention တစ်ခုအနေနဲ့လုပ်ဆောင်လို့ရပါတယ်နေ့စဉ်ဗီတာမင် C ပါဝင်တဲ့အစားအသောက်တွေရဲ့ပြီးတော့ probiotic တွေပေးနိုင်တဲ့အစားအသောက်တွေရဲ့ fiber diet တွေပြီးသွားလို့ရှိရင် antioxidant တွေ zinc တွေဒါတွေကိုစားသောက်ပေးခြင်းဟာလည်းခန္ဓာကိုယ်ပြေပေါက်မှာဖြစ်တဲ့ကိစ္စရှိတတ်တဲ့ဝက်ချံတွေကို prevention တစ်ခုအနေနဲ့လည်းပေးနိုင်တာဖြစ်ပါတယ်ဒီလိုမျိုးအစားအသောက်တွေကဘာလဲဆိုတော့ဒီတံမြာတီးလို့အချင်းတက်တွေပေါ့နော်အချင်းတက်တွေပေးနိုင်တဲ့အစားအသောက်တွေရဲ့ပြီးသွားလို့ရှိရင်ခင်းနုနယ်ရွယ်မုံလာဥနီကစုံဥငါပြောသည်ပြီးသွားရင်တပြစ်စီပြီးသွားရင် zinc ဆိုလို့ရှိရင်တော့ zinc လွယ်လွယ်နဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီမြန်မာပြည်မှာဆိုလို့ရှိရင်ဆန်လိုက်ကနေပြီးတော့ထုတ်တဲ့ဒီ zinc ဆိုတဲ့ရေစုစေးပြားလေးကိုလည်းတောက်သုံးပြီးလို့ရပါတယ်ရှင်နောက်တစ်ချက်အနေနဲ့ဒီဝက်ချံမပေါက်အောင်ဇင်တို့ကကွယ်လို့ရတဲ့အနေလေးတစ်နည်းကတော့ဒီခန္ဓာကိုယ်ပြည်ပမှာရှိတဲ့ဒီ bacteria ပေါက်ပွားနှုန်းကိုကိုယ်ကရှော့ချခြင်းဖြစ်ပါတယ်ဒီလိုမျိုးရှော့ချတဲ့နေရာမှာအနည်းဆက်ဆုံးပြောရမယ်ဆိုလို့ရှိရင်ဇင်တို့ခေါင်းဆော်တဲ့အခါခေါင်းဆော်ပြီးသွားတဲ့အခါကျလို့ရှိရင်ဇင်တို့ကဟက်ကုတ်တွေသို့မဟုတ်စီတွေကိုဇင်တို့ဒိန်တက်ပါတယ်ဒီလိုမျိုးစီတွေလိမ့်ပြီးတော့ဟက်ကုတ်တွေလုတ်တဲ့အခါမှာ bacteria တွေဖုံးမှုတ်တွေကဒီစံသားကနေပြီးတော့ကတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီစံသားကဇင်တို့ရဲ့အရေးပြားကိုဟိုအနည်းဆက်ဆုံးသောနေရာမှာရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့စံသားတွေကိုဟိုလိမ့်တဲ့စီတွေကိုများများမသုံးဖို့ရဲ့နောက်ပြီးတော့ဒီ hackout တွေမှာစီတက်ပါဝင်တဲ့ hackout တွေကိုမသုံးဘဲနဲ့ဒီ water base ဖြစ်တဲ့ hackout တွေကိုသာအသုံးပြုဖို့အတွက်ကိုဇင်ကအကြံဉာဏ်ပေးခြင်းပါတယ်နောက်တစ်ခုကတော့ဒီလက်ချောင်းလေးတွေပေါ့နော်ဒီလက်ချောင်းလေးတွေကိုလည်းပုံမှန်လေးဆေးကြောပေးဖို့ရဲ့ပြီးတော့ညစ်ပတ်တဲ့အခါမှာဖုံးမှုတ်တွေရှိတဲ့နေရာတွေကိုသွားတဲ့အမြဲတမ်းဆေးကြောပေးဖို့အတွက်ကိုသတိလေးရှိဖို့အတွက်ကိုဇင်ကပြပြခြင်းပါတယ်နောက်တစ်ချက်ကအိယာပေါ်မှာရှိတဲ့ဒီခေါင်းအဆွတ်တွေရဲ့ဆောင်းတွေဖလုံးအဆွတ်တွေအိယာခင်းတွေကိုလည်းနှစ်ပတ်တစ်ချိန်ရှော့ဖို့ခြင်းလဲလဲခြင်းကလည်းအကောင်းဆုံးသော prevention တစ်ခုဖြစ်ပါတယ်နောက်တစ်ခုကဇင်တို့အိတ်တဲ့ခေါင်းဟိုခေါင်းအုံးတွေပြီးသွားလို့ရှိရင်ဖလုံးတွေကိုတတ်နိုင်တယ်ဆိုလို့ရှိရင်တော့ခြားမတစ်ချိန်ရှော့ဖို့ပေးဖို့အတွက်ကိုဇင်ကအကြံပြုခြင်းပါတယ်ရှင်နောက်တစ်ချက်ကာကွယ်မှုအနေနဲ့ကဘယ်လိုလုပ်လို့ရလဲဆိုတော့ကိုယ့်ရဲ့မျက်နှာကို makeup တွေလိမ့်တဲ့အခါမှာ double cleansing လုပ်ပေးဖို့ရဲ့နောက်ပြီးတော့ကိုယ်အသုံးပြုနေတဲ့ makeup applicator တွေပြီးသွားလို့ရှိရင်မျက်နှာတုပ်ပွားတွေစတာတွေကိုကောင်းမွန်တဲ့နီးလန်းတွေနဲ့ဟိုပေါ့နော်ဆေးကြောခြင်းကလည်းဒါ bacteria ပေါက်ဖွားနှုန်းကိုကိုယ်ကဖျက်ချပေးနိုင်တာဖြစ်ပါတယ်အခုဇင်ရက်သားရဲ့အချက်လက်လေးတွေကကြည့်ရှုနေတဲ့သူတွေကိုအများကြီးသိပြီမလို့ဇင်ကလည်းပါတယ်ဇင်က live channel ပတ်သက်ပြီးတော့အချက်လက်လေးတွေကို YouTube channel အရင်တစ်ဆင်းဇင်ကပြပြနေခြင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ဇင်ရဲ့ YouTube channel ကို like and share subscribe လေးလုပ်ထားပေးပါပတ်စဉ်ဒီနေ့တိုင်းဇင်တင်ဆက်နေတဲ့ video တွေကိုစောင့်မျှကြည့်ရှုအားပေးတင်နေဆိုလို့ရှိရင်တော့ဒီ video ရဲ့အောက်မှာပါတဲ့ comment လေးကိုထည့်ထားပေးပါရှင်ဇင်ရဲ့ Facebook page ဖြစ်တဲ့ My Concept Mindset ကိုလည်း like and follow လေးလုပ်ထားပေးပါ We live our life with our own concept အဲ့ဒီအတွက်ကြောင့်မလို့ live your life with your own concept အားလုံးကိုကျေးဇူးတင်ပါတယ်